Japan owner yang kagwe se to jin ne tai sain te song jin myo ma shi se bo duriya a chein myaw thon nan jin ma kagwe se ma thoe mi ne thoe bi si si saung jwe jin ne go a phie lou saung twa me lo chamma yi ne a ga sa wu nyi thana ga pye lou de tadin sa shin lin pwe ga ti ya ba de chaung a chi pyu kagwe se thoe lou ngan bi ye naw duriya a chein myaw a tat 9 la ma 15 ne a thi klei ngae de ma pye tu lu lu a chi pyu kagwe se thoe jin go december la 17 yan ni ga ni 20 yan ni a thi ta nai ngalon a tai dan ne pye lou ma phit ba de ကာကွယ် စေးထိုးရမှာ ကာကွယ် စေးထိုးစုရ အတိုင်းမှာ စေးထိုးသင့် မထိုးသင့် စစ်ဆေးပေးခြင်းတွင် စေးထိုးပြီးနောက်ဆက်တွဲ ကျန်းမာရေး ပြဿနာတွေ အတွက် သက်ဆိုင်ရာ ကာကွယ် စေးထိုးကျန်းမာရေး ဝန်ထမ်းစီကို ဆက်သွယ် မေးမြန်းနိုင်မှာ ဖြစ်တယ်လို့ ပြည်သူ ကျန်းမာရေး ဦးစီးဌာန ဒုတိယ ညွှန်ကြားရေးမှူးချုပ် ဒေါက်တာ တန်းထွန်းအောင်က ဒီကနေ့ ပြုလုပ်ခဲ့တဲ့ သတင်းစာ ရှင်းလင်းပွဲမှာ ပြောကြားခဲ့တာဖြစ်ပါတယ် ဒုတိယ ကျေးဇူး ကျွန်တော်တို့က သူ့ဆရာဝန်တွေမကဘူး ကလေးထုတ်မှုဆရာဝန်ကြီး မသက်ဆိုင် ကလေးထုတ်မှုဆရာဝန်ကြီးများ တပါတော်ကြီးများ အတိုင်းဝင်ကဖြစ် ဖွဲ့ဖွဲ့ထားတယ် ဟောလိုက်တာလေ ဦးစေ ဒုတိယ ကျေးဇူးထိုးပါဆို တက်ဆိုင်ကတာဝါစီလာမမသူရဲ့ဖုန်းနံပါတ်ပေးထားရတယ်အမိပါလေးအမိပါလေးအပြန်တော်မျိုးမိပါလေးပြောမထိုးမထိုးပြည့်ရင်သူရဲ့ဖုန်းနံပါတ်ပြီးပေးရတယ်ကျွန်တော်တို့ပါတာပြီးတော့အဲမိပါလေးကတခုဖြစ်ရင်အဲ့ဆံမအောင်ပုံစံမှာထိုးပေးတဲ့ဆံကာဝေးစုပ်တဲ့ဆံမှာပုံစံပြီးတော့မှအဲဒီလိုမျိုးတက်ဆိုင်အောင်ဆက်ပြီးတော့အများစုကုသမှုရရှိရတယ်ကျွန်တော်တို့ကဒီတက်ဆိုင်မှုတွေကမရှိဘူးလို့ပြောလို့မ
ယောဂရှာဖွေတာတွေကိုပိုက်ဆိုင်တဲ့ပြုလုပ်သွားမှာဖြစ်ကနောက်ဆက်တွဲကျန်းမာရေးပြဿနာတွေကိုသက်ဆိုင်ရာကျန်းမာရေးနယ်ဝန်ထမ်းတွေကတပတ်အတွင်းစောင့်ကြည့်ကအစီရင်ခံမှုတွေပြုလုပ်သွားမှာဖြစ်ပါတယ်ဒီလိုစောင့်ကြည့်နိုင်မှုဒုတိယအကြိမ်ထိုးနိုင်မှုမှာတရက်ကိုကလေးအရောက်100ဝန်းကျင်ခန့်သာထိုးပေးဖို့သတ်မှတ်ထားတယ်လို့သိရပါတယ်ကာကွယ်ဆေးထိုးရာမှာဆေးထိုးသင့်မထိုးသင့်အခြေအနေတွေကိုမ
ေကူတာမှုအများဆုံးခံယူနိုင်မှုကာကွယ်ဆေးထိုးစုရတိုင်းမှာပြင်ဆင်ထားပြီးဖြစ်တယ်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဒေါက်တာတာထွန်းကျော်ကပြောပါရယ်ပထမအကြိမ်ထိုးနှံမှုမှာတည်ဆုံးသူကလေးငယ်5ဦးရှိခဲ့ပြီးတည်ဆုံးမှုမှာကာကွယ်ဆေးထိုးခြင်းကြောင့်တည်ဆုံးမှုမဟုတ်ဘဲဆေးထိုးပြီးချိန်နဲ့တိုက်ဆိုင်ကအခြားရောဂါတွေကြောင့်တည်ဆုံးခဲ့ရတာဖြစ်တယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားပါရယ်ဂျပန်အုံနောက်ရောင်ကာကွယ်ဆေးကိုကျောင်းအခြေပြုထိုးနှံခြင်းမှာတော့ကလေးငယ်၈.၃သန်းကိုထိုးပေးနိုင်ခဲ့ပြီး၉.၆သန်းလေးရာခိုင်နှုန်းလွှမ်းခြုံမှုရှိခဲ့တယ်လို့သိရပါဗျာ။